Hi, အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်တို့ monetization ရတဲ့ YouTube channel တစ်ခုကနေပြီးတော့ရရှိလာတဲ့ကျွန်တော်တို့ကြော်ညာခါတွေကိုဘယ်လိုမျိုးနည်းလမ်းအနေနဲ့ထုတ်လို့ရမလဲ။ထုတ်ယူတဲ့အခါကျရင်လည်း brand account တွေကိုဘယ်လိုမျိုးမှန်မှန်ကန်ကန်စနစ်တကျဖြည့်ရမလဲဆိုတဲ့ဟာကိုကျွန်တော်အသေးစိတ်ပြောပြပေးသွားမှာပဲဖြစ်ပါတယ်။ကဲစိတ်ဝင်စားရဆိုရင်တော့ဗီဒီယိုကိုအဆုံးထိကြည့်လိုက်ပါလို့ကျွန်တော်ပြောချင်ပါတယ်။စလိုက်ကြအောင်မင်္ဂလာပါကျွန်တော်နာမည်ကတော့ဇော်လင်းနိုင်ပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel ဟာဆိုလို့ရှိရင် YouTube နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအားလုံးသိအောင်မျှဝေပေးနေတဲ့ channel လေးပဲဖြစ်ပါတယ်အကြောင်းအရာတွေနဲ့ပတ်သက်ပြီးရောစိတ်ဝင်စားရဆိုရင်တော့ဒီ channel လေးကို subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်ကဲပထမဆုံးအနေနဲ့ကျွန်တော်အရင်ပြောခဲ့ပြီးတာကိုပြန်ပြီးရောပြောချင်ပါတယ် YouTube ကနေ monetization ရရှိလာတဲ့ကြော်ညာခါတွေကို Google ကနေကျွန်တော် Google Ads account တွေမှာတစ်ဆင့်ပြန်မြှောက်ထုတ်ယူနိုင်မှာဖြစ်ပါတယ်အဲ့ဒီ Google Ads account ကလည်း verify လုပ်ဖို့လိုအပ်ပါတယ်အဲ့ဒီ verify လုပ်တယ်ဆိုတော့လည်းတာမဖုန်းနဲ့ verify လုပ်တာမျိုးမဟုတ်ပဲနဲ့သူကနိုင်ငံခြားမှာတကယ်ရှိတဲ့အိမ်ပေါ့နော်တကယ်ရှိတဲ့အိမ်တအိမ်ကိုသူကစာအိတ်လေးတအိမ်ပို့ပေးလာမှာပဲဖြစ်ပါတယ်အဲ့ဒီစာအိတ်မှာဆိုလို့ရှင်လည်းဒီလိုမျိုးပင်ကုတ်လေးတွေပါမှာဖြစ်ပါတယ်အဲ့ဒီပင်ကုတ်လေးတွေပါမှာဖြစ်ပါတယ်အဲ့ဒီပင်ကုတ်လေးကိုကျွန်တော်တို့ Google Ads account မှာကျွန်တော် verify လုပ်မှသာလင်အဲ့ဒီ account ကတကယ်ပတ်စံထုတ်လို့ရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Google Ads account မှာရရှိလာတဲ့ပတ်စံတွေကိုဘယ်အချိန်မှာထုတ်ပေးမလဲအကြောင်းကိုကျွန်တော်ပြောချင်ပါတယ် Googleအဲ့တော့ဒီ YouTube မှာရရှိလာတဲ့ဒီကျွန်တော်တို့ဒီ YouTube channel မှာပေါ့နော် monetization ရတဲ့ကြော်ညာကားတွေကိုကျွန်တော်တို့လာတိုင်းလာတိုင်းရဲ့17ရက်နေ့မှာဆိုလို့ရှိရင်သူကအဲ့ဒီအရှိလာရဲ့တလားစာပေါ့နော်အဲ့ဒီနောက်လာ17ရက်နေ့မှာသူက Google Ads account တွေကိုလွှဲပြောင်းပေးมาပဲဖြစ်ပါတယ်အဲ့ဒီလွှဲပြောင်းပေးပြီဆိုတာနဲ့ကျွန်တော်တို့အဲ့ဒီလာရဲ့21ရက်နေ့မှာဆိုလို့ရှိရင်ပြန်ပြီးရောထုတ်ယူလို့ရမှာပဲဖြစ်ပါတယ်ကဲအဲ့ဒီထုတ်ယူတဲ့နေ့လမ်းလေးကိုကျွန်တော်အားလုံးနဲ့ထပ်ပြီးရောမျှဝေပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးနီလန်ကတော့ကျွန်တော်တို့ Western Union နဲ့ထပ်ယူတဲ့နီလန်လေးပဲဖြစ်ပါတယ်။ဒီ Western Union ကအားသာချက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဘဏ်နေမှာတစင်သူကဖြတ်သွားတာမဟုတ်တဲ့အတွက်ကျွန်တော်တို့ဘဏ်ကဖြတ်တဲ့ service ကပေးစရာမလိုပါဘူး။တာမန်အားဖြင့်ဆိုလို့ရှိရင်အဲ့ဒီဘဏ်ကတစ်ခုကိုဖြတ်ပြီးတော့ပတ်စံနိုင်ငံခြားဘဏ်နေပြီးတော့ပတ်စံလွှဲပြီးဆိုတာနဲ့ဘဏ်က service fee ဖြတ်ပါတယ်။အဲ့ဒီ service fee ကဆိုလို့ရှိရင်လည်းကြားအားဖြင့်ဆိုရင်မြန်မာငွေ2500နဲ့3000ဝန်းကျင်ကြားရှိပါတယ်။ဘဏ်တစ်ခုနဲ့တစ်ခုကလည်းမတူပါဘူး။ Western Union နဲ့ကျွန်တော်ထုတ်မယ်ဆိုလို့ရှိရင် service card ဖြည့်ယူခံရမှာမဟုတ်ပါဘူးဒါပေမဲ့အရင်တော့မပြောပါနဲ့အဲ့ဒီ Western Union နဲ့ထုတ်တဲ့နေရာလာဆိုလို့ရှိရင်ကျွန်တော်တို့အခု2020 12လပိုင်းဆိုလို့ရှိရင်ပိတ်သိမ်းလိုက်ပြီပဲဖြစ်ပါတယ် Google ရတဲ့ပတ်စံကို No Western Union ကနေမှတဆင့်ထုတ်ယူလို့ရမှာမဟုတ်တော့ပါဘူးအဲ့ဒီနေရာကိုဖြတ်လိုက်ပါပြီအဲ့တော့ကျွန်တော်တို့ဒုတိယနေရာကိုကျွန်တော်ဆက်ပြီးတော့ပြောချင်ပါတယ်ဒုတိယနေရာက Google ကနေပြီးတော့ challenge map နဲ့ထုတ်ယူတာဖြစ်ပါတယ်ရတဲ့ပတ်စံကိုကျွန်တော်တို့ challenge map တစ်ခုကိုအဲ့ဒီအင်္ဂလိပ်စာကိုပို့ပေးမှာဖြစ်ပါတယ်အဲ့ဒီအင်္ဂလိပ်စာကိုရောက်ပြီဆိုလို့ရှိရင်တော့အဲ့ဒီ challenge map ကိုယူပြီးတော့ကျွန်တော်တို့ဘဏ်မှာသွားပြီးတော့ထုတ်ယူရမှာဖြစ်ပါတယ်အဲ့ဒီနီလန်အဓိကအားနည်းချက်ကဘာလဲဆိုတော့သူကအိမ်ကိုလာတိုင်းလာတိုင်းအဲ့လိုမျိုး challenge map ပို့နေရမှာဖြစ်တဲ့အတွက်သိပြီးတော့အစင်တော့မပြေဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အရင်တော့ကဒီလိုမျိုး Google Ads account ကို verify လုပ်တော့မှကျွန်တော်တို့ဒီလိုမျိုးစာအိတ်လေးရောက်လာဖို့ကိုပြဿနာရှိနေတဲ့နိုင်ငံတွေဒီလိုမျိုးနိုင်ငံတွေမှာဆိုလို့ရှိရင်တော့အဲ့ဒီနေရာလုံးဝမသုံးသင့်ပါဘူးနော်တကယ်လို့ကျွန်တော်တို့ရအဲ့လေ Google ကနေထုတ်တဲ့ပတ်စံတွေကိုကျွန်တော်တို့ရောက်မလာတဲ့အတွက်ထုတ်လို့မရဖြစ်နေနိုင်တတ်ပါတယ်။အဲ့တော့ကျွန်တော်တို့နောက်ဆုံးနီလန်းဖြစ်တဲ့ wire transfer နီလန်းကိုကျွန်တော်လုပ်သွားပေးမှာဖြစ်ပါတယ်။ wire transfer နီလန်းကကြတော့သူ့ရဲ့အားနည်းချက်တစ်ခုကိုကျွန်တော်အရင်ပြောချင်ပါတယ်။အဲ့ဒီ Google ကုမ္ပဏီကပေါ့နော်နိုင်ငံအဲ့ဒီကနေပြီးအောင်တစင်းသူကအဲ့ဒီမှာရှိတဲ့ဘဏ်ကိုသူကအရင်ဆုံးလွှဲပြောင်းရပါတယ်။နိုင်ငံတစ်နိုင်ငံချားပြီးတော့အဲ့ဒီဘဏ်ကိုလွှဲပြောင်းရပါတယ်။အဲ့ဒီဘဏ်အကောင့်တွေအရမ်းမှာတစင်းကိုယ့်ရဲ့ bank account တွေကိုဝင်လာတာဖြစ်တဲ့အတွက်သူကဘဏ်ကနေပြီး service fee ဖြတ်တာဖြစ်ပါတယ်။အဲ့တော့အဲ့ဒီ service fee ကလည်းဘဏ်တစ်ခုနဲ့တစ်ခုမတူပါဘူး။အကျန်းအားဖြင့်ဆိုလို့ရှိရင်မြန်မာငွေ2500နဲ့3000ဝန်းကျင်ကြားကိုဘဏ်ကနေပြီး service fee နေအတလို့အဖြတ်ခံလိုက်ရပါတယ်။ပြီးတော့မှကျွန်တော်တို့ရဲ့ bank account တွေကိုရောက်လာတာဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့မှနောက်ဆုံးသုံးလို့ရတဲ့နည်းလမ်းကဒီတနည်းပဲပဲရှိတော့ပါတယ်အဲ့ဒီ wire transfer နည်းနဲ့ပတ်စံကိုထုတ်တဲ့ခါကျရင်တို့ bank account ကိုဘယ်လိုဖြည့်မလဲတို့ Google Ads account မှာတို့ bank account ဖြည့်တဲ့ခါကျရင်ဘယ်လိုမျိုးစနစ်တကျဖြည့်မလဲဆိုတဲ့ဟာကိုကျွန်တော်ဆက်လက်ပြီးတော့ computer နဲ့ပြသွားပေးမှာဖြစ်ပါတယ်ကဲဆက်ကြည့်လိုက်အောင်နော်
ကဲကျွန်တော်ပထမဆုံး Google AdSense account တွေကိုဝင်มาဖြစ်ပါတယ်။ကဲကျွန်တော်ရဲ့ Google AdSense account နဲ့ကျွန်တော်အားလုံးကိုဥပမာပြပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။ကဲအခု Google AdSense account ကိုကျွန်တော်တို့ရိုက်လိုက်မယ်။အဲ့ကတော့ဒီမှာပေါ်လာရေးပေါ့နော်။ဒါ Google AdSense account ဒါဒီစာမျက်နှာဖြစ်ပါတယ်။အဲ့ဒီစာမျက်နှာမှာ Who တရုတ်လူဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်ဒါကိုအင်္ဂလိပ်လိုအရင်ပြောင်းလိုက်မယ်။ပြောင်းပြီးရတဲ့ non sign in ဝင်လိုက်မယ်ပေါ့နော်။ကဲဆိုင်ဝင်လိုက်တဲ့ခါကျရင်ဒါကျွန်တော်ရဲ့ Google AdSense account တွေကိုရောက်သွားမှာပဲဖြစ်ပါတယ်။ကဲပြီးရတဲ့ကျွန်တော်တို့အဲ့ဒီ payment system တွေထည့်ဆပြီးတော့ထည့်มาဖြစ်ပါတယ်။ကဲအဲ့တော့ကျွန်တော်ဘယ်ဘက်တောင်ဆုံးမှာရှိတဲ့ဒီ payment ဝင်ပါတော့။ဒါ payment ဒီအောက်ဆုံးကရေဆိုလို့ရှိရင်တတိယတစ်ခုပေါ့ဒီ payment ဥစ္စာကိုကျွန်တော်တို့နှိပ်လိုက်မယ်။နှိပ်လိုက်ပြီးဆိုတော့ကျွန်တော်ဒီစာမျက်နှာကိုရောက်သွားမှာပဲဖြစ်ပါတယ်။ကဲဒီမှာတော့ကျွန်တော်တချို့ payment system တွေကထည့်ပြီးသားဖြစ်ကိုတွေ့ရမှာဖြစ်ပါတယ်။ကဲဘယ်မှာ payment system တွေဘယ်မှာထည့်မလဲဆိုလို့ရှိရင်ကျွန်တော်တို့အခုဒီနေရာမှာ manage payment method ဆိုတာရှိပါတယ်။အဲ့ဒီ manage payment method ကိုနှိပ်လိုက်မှာဖြစ်ပါတယ်။ကဲဒီမှာဆိုလို့ရှိရင်ကျွန်တော်ထည့်ပြီးသားဖြစ်တဲ့ paymentmethod ပေါ့နော် payment method နှစ်ခုကိုမြင်နေရမှာဖြစ်ပါတယ်တစ်ခုကတော့ဒါ bank account နဲ့ပေါ့နော် wire transfer နည်းနဲ့ဗန်နဲ့ထုတ်ယူတာဖြစ်ပါတယ်ပထမနေရာကျတော့ကျွန်တော်တို့ဒီ western union နဲ့နည်းဖြစ်ပါတယ်ဒါပေမဲ့ဒီ western union ကသုံးလို့မရတော့ဘူးဖြစ်တဲ့အတွက်ဒီ2020စနေလပိုင်းဆိုရင်သုံးလို့ရမှာမဟုတ်တော့ပါဘူးအဲ့အခါကျရင်အဲ့ဒါကြောင့်မလို့ဒီနည်းကိုကျွန်တော်မပြတော့ပါဘူးအဲ့တော့ကျွန်တော်တို့ wire transfer နည်းကိုအဓိကပြသွားပြီးမှာပဲဖြစ်ပါတယ်ကဲဒီကျွန်တော် add payment method ကိုကျွန်တော်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီရွေးချယ်စရာတစ်ခုရှိပါတယ်အဲ့တော့ဒုတိယတစ်ခုကကြတော့ check နဲ့ပေါ့နော်ဒါကတော့ bank check limit နဲ့ကျွန်တော်တို့ bank person ထုတ်တာဖြစ်ပါတယ်ဒီနေ့ဒီနည်းလမ်းကလည်းသိပြီးအတုံးမသိဘူးဖြစ်တဲ့အတွက်ကျွန်တော်ဒီနည်းလမ်းကိုလည်းမပြောတော့ပါဘူးကြည့်ကျွန်တော်တို့နောက်ဆုံးသုံးလို့ရတဲ့နည်းလမ်းတစ်ခုကျွန်တော်တို့အဓိကကြရတဲ့နည်းလမ်းပေါ့နော်အဲ့ဒါကိုအသေးစိတ်စာပြီးတော့ပြောမှာဖြစ်ပါတယ်ဒါအောင်နှိပ်လိုက်ပြီးဆိုတော့ねကျွန်တော်တို့ဖြည့်စရာတွေအများကြီးပေါ်လာမှာဖြစ်ပါတယ်ဒီခါကျရင်ကျွန်တော်တစ်ခုချင်းစီကိုဘယ်လိုမျိုးဖြည့်ရမလဲဆိုတာစာပြီးတော့ပြောမှာဖြစ်ပါတယ်ကြည့်ပထမဆုံးမတွေ့ရမှာတော့ဒီမှာဒီပထမဆုံးဥစ္စာဒီနေရာမှာဘာမှဖြည့်စရာမလိုပါဘူးဒီနေရာမှာဘာမှဖြည့်စရာမလိုဘူးเนาะဒါကိုဘလန့်မဲ့ထားရလိုက်ပါเนาะဒီနေရာမှာကြတော့ကျွန်တော်တို့ဒီ bank account ပိုင်ရှင်ထည့်မဲ့ bank account ပိုင်ရှင်ဒီ bank account ကလည်းကျွန်တော်တို့ဒီ bank account ကလည်းကျွန်တော်တို့ YouTube channel ပေါ့เนาะ register လုပ်ထားတဲ့နိုင်ငံမှာပဲရှိရမှာဖြစ်ပါတယ်တခြားနိုင်ငံမှာရှိလို့မရပါဘူးကျွန်တော်တို့ဥမာကျွန်တော်တငယ်ချင်းကဂျပန်ကနေကူညီပြီးတော့လုပ်ပေးရဆိုလို့ရှိရင်ဒါဂျပန်မှာရှိတဲ့သူ့ရဲ့ bank account ဖြစ်ရမယ်ဟာဒါကိုရီးယားမှာရှိတဲ့တငယ်ချင်းကလည်းကူညီပေးမယ်ဆိုလို့ရှိရင်ဒါကိုရီးယားမှာရှိတဲ့ bank account ဖြစ်ရမှာဖြစ်ပါတယ်အဲ့တော့ဒီ bank account ကိုတေချာအဲ့ဒီနိုင်ငံမှာပဲကျွန်တော်တို့ထည့်အဲ့ဒီနိုင်ငံမှာပဲအဲ့ဒီနိုင်ငံမှာရှိတဲ့ bank account ပဲရမှာဖြစ်ပါတယ်။ကဲဒီမြန်မာတော့ Naing on bank account ဆိုတာပါလဲဆိုတော့ကျွန်တော်တို့နာမည်ပေါ့နော် bank account မှာ bank account ဖွင့်ထားတဲ့လူရဲ့နာမည်ကိုထည့်ရမှာဖြစ်ပါတယ်။ဒါ bank account ဖွင့်ထားတဲ့လူရဲ့နာမည်ကိုတေချာထည့်ရမှာဖြစ်ပါတယ်။ကဲအဲ့ဒီ bank account ကိုဖွင့်တော့အင်္ဂလိပ်နာမည်ကိုလည်းတေချာမသိဘူးဆိုတော့ရှင်ကိစ္စမရှိပါဘူး။ဒီမြန်မာကျွန်တော်တို့ passport ပေါ်မှာထည့်တဲ့ bank account ပိုင်ရှင်ရဲ့ပေါ့နော် bank account ပိုင်ရှင်ရဲ့ passport ပေါ်မှာသုံးတဲ့သူ့ရဲ့အင်္ဂလိပ်နာမည်ကိုဒီမှာတေချာစွာဖြည့်ပေးရမှာဖြစ်ပါတယ်။ကဲဥပမာကျွန်တော်အခုဒါကျွန်တော်ဥပမာကျွန်တော်ထည့်ပြတာဖြစ်ပါတယ်ဒါတော့ဒါဥပမာထားပါတော့ဒါကျွန်တော်နာမည်ခဏထည့်ပြတာဖြစ်ပါတယ်ပြီးရမယ် no brand name ဆိုတာရှိပါတယ် brand name ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဖွင့်ထားတဲ့ bank account ရဲ့အင်္ဂလိပ်နာမည်ဖြစ်ပါတယ်အဲ့ဒီဥပမာကျွန်တော်တို့ bank account ကိုဘယ်နည်းဘယ် bank မှာဖွင့်ထားတာလဲအဲ့ဒီ bank ရဲ့နာမည်ကိုပေါ့နော်အင်္ဂလိပ်လိုတေချာမှန်ကန်ဆိုတာထည့်ရမှာဖြစ်ပါတယ်ဒီနေရာမှာပေါ့နော်အဲ့ဒီ bank name ကိုလည်းအင်္ဂလိပ်လိုမသိဘူးဆိုရင်ကိစ္စမရှိပါဘူးကျွန်တော်တို့အခုဖွင့်ထားတဲ့ bank account ရဲ့နာမည်ကို copy လုပ်ပြီးကျွန်တော်တို့ internet ပေါ်မှာသူ့ရဲ့အင်္ဂလိပ်နာမည်ဆိုပြီးပြန်ပြီးရိုက်ပြီးရှာလိုက်တယ်ဆိုလို့ရှိရင်သူ့ရဲ့ bank ရဲ့အင်္ဂလိပ်နာမည်ထွက်လာမှာဖြစ်ပါတယ်ကြည့်အဲ့ဒါကိုဒီနေရာမှာ copy paste လုပ်လိုက်ရုံပဲပေါ့နော်ကြည့်နောက်ထပ်တစ်ခုကကျတော့ swift account ဖြစ်ပါတယ်ဒါကတော့ bank နိုင်ငံခြား bank ကနေပြီးတော့ဒီလိုမျိုးနိုင်ငံခြားပြီးတော့တော့ပတ်စံငွေလွှဲခါကြရင်ကျွန်တော်တို့အဲ့ဒီ bank ရဲ့ကိုယ်ပိုင်နံပါတ်ဖြစ်တဲ့ swift account ဆိုတဲ့ဥစ္စာလေးလိုအပ်ပါတယ်အဲ့ဒီ swift account ကိုဖြစ်တည်ကျင်တယ်ဆိုလို့ရှိရင်တော့အကောင်းဆုံးကတော့ကျွန်တော်ဖွင့်တဲ့ bank မှာဖွင့်ထားတဲ့ bank ကိုဖုံးစပ်ပြီးတော့မေးလိုက်တာအကောင်းဆုံးပါပဲဒါမှမဟုတ်လည်းအဲ့ဒီ bank ကျွန်တော်ဖွင့်ထားတဲ့ bank ရဲ့လိပ်စာအတိုင်းသူ့ရဲ့ swift account ကို internet မှာရှာဖွေလို့ရပါတယ်ဒါကတော့နိုင်ငံအလိုက်တစ်ခုနဲ့တစ်ခုမတူညီဘူးဖြစ်တဲ့အတွက်ဒါကတော့ကျွန်တော်လည်းပြောပြလို့မရဘူးပေါ့နော်ပြီးတာနဲ့နောက်ဆုံးအရေးကြီးတဲ့တစ်ခုဖြစ်လာပါပြီ။နောက်ဆုံးအရေးကြီးတဲ့ကောကကြတော့ account number ပဲဖြစ်ပါတယ်။ဒါကတော့32ပြောစရာမလိုပါဘူး။ကျွန်တော်တို့ bank account
ပေါ့နော်ဘဏ်အကောင့်ကိုနော်နံပါတ်ကိုတေချာမှန်ကန်စွာဖြည့်ထည့်ရမှာဖြစ်ပါတယ်ဒီဘဏ်အကောင့်ကိုမှန်ကန်စွာထည့်မှတာလည်းအဲ့ဒီဘဏ်အကောင့်ထဲကိုပတ်စံဝင်လာမှာပေါ့နော်တကယ်လို့ကိုကမှားထည့်ရင်တော့သူများစီရအောင်လည်းရအောင်ပါဒါတော့ပြောလို့မရပြီးအဲ့ဒီဘဏ်အကောင့်ကိုတေချာစွာရိုက်ထည့်လိုက်ပါပေါ့နော်ပြီးရနဲ့အဲ့ဒီဒီမှာ retail account နံပါတ်ပေါ့နော်အဲ့ဒီနေရာမှာလည်းအဲ့ဒီသူ့ရဲ့ဘဏ်အကောင့်နောက်တစ်ခါထပ်ပြီးရရိုက်ပေးလိုက်ပါပေါ့နော်ပြီးတာနဲ့ကျွန်တော်တို့ဒီနှစ်ခုကလည်းဘာမှဖြည့်စရာမလိုဘူးပေါ့နော်ဖြည့်စရာမလိုပြီးရင်တော့ set as primary payment method ဆိုတဲ့ဟာကိုနော်နှိပ်ထားလိုက်ပါအဲ့ဒါဆိုလို့ရှိရင်တော့ကိုကအစအကောင့်ကိုဝင်လာတဲ့ပတ်စံမှန်သမျှကိုသူကလတိုင်းလတိုင်းရဲ့21ရက်နေ့ဝင်ကျင်ဆိုလို့ရှိရင်ဒီအဘအကောင့်တွေကို Google ကနေပြောလွှဲပြောင်းပေးမှာပဲဖြစ်ပါတယ်ပြီးတာနဲ့တော့ဒါလေးဖြည့်ပြီးဆိုရင်တော့ save button လေးကိုနှိပ်ထားလိုက်ပါပေါ့နော်ဒါဆိုရင်တော့ node bank account ထည့်တဲ့ဥစ္စာကိုလုံးဝတေချာပြီးသွားပြီဖြစ်ပါတယ်။အခုဆိုလို့ရှိရင်ကျွန်တော်တို့ bank account ကိုတေချာထည့်တတ်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်။ခုနကတော့ကျွန်တော်ပြောသားတဲ့အချိန်ပဲဒီနီးလန်းကကျွန်တော်တို့ဒီနီးလန်းနဲ့ပတ်စံထုတ်မယ်ဆိုလို့ရှိရင်ပတ်စံတခါထုတ်တိုင်းကိုကျွန်တော်ဘဏ်ကနေပြီး charges မြန်မာဝင်1500နေပြီးတော့3000ကျောင်းကိုဖြတ်มาဖြစ်ပါတယ်ဒေါ်လာ100ပြည့်လို့တခါထုတ်တိုင်း1500အဖြတ်ခံမလားဒါမှမဟုတ်လည်းကျွန်တော်ဒေါ်လာ500လောက်ကိုဒေါ်လာ500 600လောက်မှာတခါထုတ်မလားပေါ့နော်အဲ့ဒီထုတ်တဲ့ခါကျရင်လည်းဒီ charges fee ကလည်းတူတူပဲဖြစ်တဲ့အတွက်ပတ်စံများများမှာပတ်စံများမှာပဲထုတ်တာကောင်းတယ်လို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့အဲ့ဒီပတ်စံတွေကို100မဟုတ်ပဲねကျွန်တော်တို့အုံမဲ့ဆိုလို့ရှိရင် Google ကအဲ့ဒီဒေါ်လာ100ပြည့်ပြီဆိုတော့လည်းပတ်စံကထုတ်ပြီဖြစ်ပါတယ်။အဲ့ခါကျရင်ကိုကမထုတ်ပေးအောင်ပတ်စံဒေါ်လာ100ပြည့်ရနဲ့မထုတ်အောင် non dollar 4500လောက်ကိုတော့ပြည့်မှာတစ်ခါထုတ်မယ်ဆိုလို့ရှိရင်တော့ threshold ကိုပြင်ရမှာဖြစ်ပါတယ်။အဲ့ဒီ threshold တော့ဘယ်လိုပြင်မလဲဆိုတော့ကျွန်တော်အခုဒီ setting မှာဆိုလို့ရှိရင် manage setting ဆိုအားလုံးတွေ့မြင်ရမှာဖြစ်ပါတယ်။အဲ့ဒီ manage setting ကိုကျွန်တော်တို့နှိပ်လိုက်ပါပေါ့နော်။နှိပ်လိုက်ပြီးဆိုတော့ကျွန်တော်တို့ဒီ threshold ပြင်လို့ရတဲ့နေရာရောက်ပါပါပြီ။အဲ့ကဒီ3ခုမြောက်မှာ payment schedule ဆိုတာရှိပါတယ်။ဒီ payment schedule ဥစ္စာကိုကျွန်တော်တို့ဒီဘေးနားခဲတဲ့ပုံလေးနှိပ်လိုက်မယ်။ပြီးရတယ်ကျွန်တော်ဘလောက်ပြင်သားမလဲဆိုတော့ဒီနေရာမှာကျွန်တော်တို့ထားခြင်းတဲ့ amount ပေါ့နော်။ဟောဒါမှမဟုတ်ကျွန်တော်500လောက်မှပဲတစ်ခါထုတ်မလားဒါမှမဟုတ်ဒေါ်လာ3-400ဆိုရင်ပဲတစ်ခါထုတ်မလားပေါ့နော်။အဲ့ခါကျရင်ဒီနေရာမှာပြင်ပြီးတော့ကျွန်တော် save လုပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့100ပြည့်တိုင်းပတ်စံထုတ်ပြီးထွက်နေမှာမဟုတ်တော့ဘဲနဲ့ကျွန်တော်ဒေါ်လာကျွန်တော်ထည့်ထားတဲ့ amount ပြည့်မှသာနဲ့ပတ်စံထုတ်ပေးမှာဖြစ်ပါတယ်။အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့တွေအဲ့ဒီ charges ဖြတ်တဲ့အဥ္စာကိုအများကြီးကျွန်တော်ရဲ့နင်းနာဆုံးရှုံးမှုကထိုင်တဲ့လောက်နေဝါးကြီးတို့ကျွန်တော်ပြောရမှာပဲဖြစ်ပါတယ်။အခုဆိုလို့ရှိရင်တော့ကျွန်တော်တို့ YouTube ကနေပြီးရတဲ့ပတ်စံတွေကိုဘဏ်အကောင့်တေချာမှတ်မှတ်ကန်ပြည့်ပြီးတော့ပတ်စံတွေထုတ်တဲ့နည်းကိုလည်းတည်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်။တကယ်လို့ဒီကျွန်တော်ပြောသားတာတွေထဲမှာနားမလည်တာမရှင်းတာရှိတယ်ဆိုလို့ရှိရင်ကျွန်တော်ဒီ comment box မှာမေးမြန်းနိုင်ပါတယ်။နောက်ထပ်တွေမှာလည်းကျွန်တော် YouTube နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဘယ်လိုမျိုးဆက်လက်ပြီးရတင်သွားမလဲဆိုတဲ့အဥ္စာကိုစောင့်ကြည့်ဖို့အတွက်ကျွန်တော်ရဲ့ဒီ YouTube channel လေးကို subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်။ဒီနေ့ video လေးကိုတော့ကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါစီခင်ဗျာ။နောက်ထပ် video မှာအားလုံးနဲ့ပြန်တွေ့ကြပါမယ်။အားလုံးဒီမှာပဲနှုတ်ဆက်လိုက်ပါတယ်။ See you!